သနာတော်နှစ်2554ခုနှစ်ကောဇာတက္ကရာ1382ခုနှစ်ဒုတိယဝါဆိုလဇန်12ရက်2020ခုနှစ်ဇူလိုင်လ23ရက်ရန်ကုန်တိုင်းမြန်ကုန်းမြို့နယ်သာသနာ့ရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွဲရေးဦးစီးဌာနသဗ္ဗတိရိဗိမာန်တော်တွင်စင်ကျင်ပပြုလို့အပ်သည့်ဓမ္မသဘင်အခန္ဓာ၌မင်္ဂလာတောင်ညွတ်မြို့နယ်မင်္ဂလာစီအနန္တငါးပါးဥဒိဋ္ဌာရီဘောဘောမိဘများနှင့်ဥတည်ဆိုးတို့အားယေရှုရဲ့ဒေါ်လာခင်မိသားစုကိုကျော်သိန်းစေဆိုင်ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဓမ္မမေခွန်းနှင့်အဖြစ်များတရားဒေသနာတော်ဒီနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဗျာဤမဟာကရုဏာကုံအာယုပြုခါတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂထာမှုယဆုပုသောခြင်းဖြင့်စတင်ညရအောင်ယောကပါကောတိဟိပိယပမေယံကာလံကရွန်တော်တိဒုဂရာမိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤခြံသာစီပွားလူလာတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာချင်းရှင်တော်မြတ်ဖရာသည်ကပ္ပဂေါတိဟိပိဂရေကဝါအရင်အတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမေယံရေတည်းတိုင်းဒါဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကွာရှိကြသောကာလပတ်လုံးလောကဟိတယတတံလောကဤအကျိုးစီးပွားအလုံးကအဋိဒုက္ခရာနိဥစ္စာအသက်ချေလဲအင်းကမေတ္တာကြည်မာသမိတာနှင့်တထာဇနီဆွန်ရင်းကြီးဟုကျက်တိထဝဲငါးသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကျုပ်ကိုအထုတော်မူရသည်ဖြစ်ပြီခေရံလက်ချင်းမြေလုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပင်မခြင်းတို့ကတော်ဘဝတဏ္ဏချိန်ခံများစွာရောက်တော်မူခဲ့ရရှာနေပြီမဟာကရုဏိကတ္တတ္တဝအမြယဝေတာကေသူတနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းအများစွာတတဝဤခြံသာစီပွားလိုလာတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာထိုးရှင်တော်မြတ်ဗျာအာနမောယုတိပြောင်းပြောင်းမံကိုလျော်၍ကရောယောကျုရှိခိုးခြင်းသည်အတုဘဝတုစင်စစ်မတွေ့ဖြစ်ပါစေတည်းသည်ဓမ္မမေခွန်းနှင့်ဖြည့်ပြားဤတက၃တွင်ဤကေ၅ပြားဓမ္မခန္ဓာပေါင်း၈000လောက်လို့တမတ်ဖော်ပြထားတဲ့ကျမ်းစာတွေထဲမှာဓမ္မမေခွန်းနဲ့အဖြေတွေတော်တော်များများပါရှိပါတယ်။မြတ်စွာဘုရားဟောကြားမြတ်စွာဘုရားကိုယ်တော်တိုင်ဖြေထားတဲ့မေခွန်းများရှင်သာရိပုတ္တရာစတဲ့ရဟန္တာများဖြေဆိုထားတဲ့မေခွန်းများသူတို့တုတ်တန်တွေမှာမှတ်တမ်းတင်ထားတာတွေရှိတယ်။အဲဒီတုတ်တန်တွေကိုဓမ္မလက်ဆောင်ပြုတဲ့အနေနဲ့ဘုန်းကြီးတို့ဓမ္မမေခွန်းတွေပိဋကတ်တော်လာတဲ့အတိုင်းအကျဉ်းချုပ်ပြီးတော့အနှစ်ချုပ်ပြီးတော့ဘာသာပြန်ပြီးအလုံးနားလည်ကြရအောင်မှတ်သားကြရအောင်ဆိုပြီးတော့ဟောသွားဖို့ရာစီစဉ်ထားပါမယ်။ဓမ္မမေခွန်းနဲ့အဖြစ်များဆိုမေခွန်းမေးတာ
အဖြစ်ပေးတာဆိုတာနဲ့ပတ်သက်ပြီးတော့ညမစကားမှာရှိတယ်အမေကျွဲကြောင်းအဖြစ်ဖရားလောင်းလို့မိကုန်းတွေကတော့ယသည့်ပုဂ္ဂိုလ်မဆိုမေးနိုင်တယ်ပေါ့ကျွဲကြောင်းသားဖြစ်စေတွားကြောင်းသားဖြစ်စေမိကုန်းတွေကိုမေးတယ်အဲ့တော့မိကုန်းမေးတာတော့ဘယ်လိုပုဂ္ဂိုလ်မျိုးအဖြစ်ဖြစ်မိကုန်းဆိုတာတော့တက်လာနိုင်တယ်ပေါ့သို့တော့ဖြစ်ဆိုတဲ့အခါကျတော့မမကကဖြစ်ဆိုနိုင်တော့ဖရားလောင်းလို့ဉာဏ်ရှိတဲ့ပုဂ္ဂိုလ်မျိုးဖြစ်ရမယ်လို့ဒီလိုဆိုလိုတဲ့အတိပ္ပယ်နဲ့တူပါတယ်မြန်မာစကားမှာဒီလိုရှိတယ်ပေါ့တို့တို့လည်းကြည့်မယ်ဆိုလို့ရှိရင်အမေးကျွဲချောင်းလို့ဆိုပေမဲ့လို့မေးတတ်ဖို့ကလည်းလွယ်တော့မလွယ်ဘူးပေါ့နော်ဒါကြောင့်မလို့ဓမ္မမေးခွန်းနဲ့ပတ်သက်တဲ့မေးခွန်းနေဆိုတာမမကကမေးတတ်ဖို့မေးဖို့စိတ်ကူးပေါ်ဖို့ဆိုတာကအလွန်ခက်ရဲနေပေါ့အဲ့ဒီမေးခွန်းနဲ့ပတ်သက်ပြီးတော့ရသမြာဟောတဲ့ပိရိကတ်တော်တွေကတုတ်တန်နေညောင်များစွာရှိတဲ့တွင်ပဲတွေ့ရှိချက်တစ်ခုပြောမယ်ဆိုရင်ရှင်သာရိပုတ္တရာကပညာပု္ပ္ပာဆိုတဲ့တုတ်တန်လေးတစ်ခုရှင်သာရိပုတ္တရာကဟောထားတဲ့စကားလေးတစ်ခုမှတ်သားစရာရှင်သာရိပုတ္တရာကယဟန်တော်တွေကိုဟောတာဘယ်လိုပဲဖြစ်ဖြစ်တဲ့မိကုံးမေးပြီဆိုလို့ရှင်အဲ့ဒီမိကုံးမေးသူဟာဟောဒီအကြောင်းငါးမျိုးတည်းကတစ်ခုခုနဲ့မေးရပဲဖြစ်ရမယ်လို့မေးသူရဲ့ရည်ရချက်နဲ့ပတ်သက်ပြီးတော့သို့မဟုတ်မေးသူရဲ့အစဉ်တန်းနဲ့ပတ်သက်ပြီးတော့ရှင်သာရိပုတ္တရာချုပ်ငုံသုံးသပ်ပြီးတော့ပြတာဘယ်လိုပဲဖြစ်ဖြစ်တဲ့မိကုံးမို့လို့ရှင်ဒီ၅မျိုးတည်းကတမျိုးမျိုးပဲဖြစ်နေတယ်။နံပါတ်၁ကဘာလို့မိကုံးမေးတယ်ဆိုတာနဲ့ပတ်သက်ပြီးပညာဉာဏ်နှုတ်နဲ့လို့တွေးဝေလို့မသိလို့မေးတာတချို့ပုဂ္ဂိုလ်ကမသိလို့မေးတာဟာပုဂ္ဂိုလ်တဦးတည်းစာပေလို့စာရဲတိုင်ပြောရင်တော့မန္တတမောမုဟတာပညာပုစတိမန္တဆိုတာထုံနေထိုင်နေမောမုဟတွေးဝေးတယ်ဘာမှမသိဘူးမသိလို့မေးတာမျိုးပေါ့အဲ့ဒီလိုမသိလို့မေးတဲ့မေးခွန်းမျိုးသူဘာမှမသိလို့မေးတာလည်းပဲမသိလို့မေးတာမသိချင်းဟာလည်းအကြောင်းတစ်ခုပဲတဲ့မသိရင်လည်းမေးတတ်တယ်ပေါ့အော်နောက်တစ်ခုကတော့ဘာလို့ဆိုလို့ရှိရင်ပပိသောအိသာပါကတော့ပညာပုစတိတချို့ကတော့မမကန်နဲ့လိုလားချက်ဆိုတော့သူကြွားကြလို့ဖြစ်စီဝါကြလို့ဖြစ်စီပေါ့အဲ့ဒီမမကန်နဲ့အောက်တန်းကြတဲ့မိမိရဲ့စိတ်ဆန္ဒပေါ်မှာအမိပြုပြီးတော့ပု္ပ္ပာမေးတာလည်းရှိတယ်ပေါ့။နောက်တတိယအနေနဲ့ကတော့ပရိဘဝံပညာပု္ပ္ပာတိ။တချို့ကတော့တစ်ဖက်သားကိုနှိမ့်ဆက်လို့ပရိဘဝဆိုနှိမ့်ဆက်တစ်ဖက်သားကိုနှိမ့်ဆက်လို့တယ်နှိမ့်ကွက်လို့တယ်အဲ့ဒါကြောင့်မလို့သူမေးခွန်းကိုမဖြေနိုင်လို့ရှင်တယောမယ်ကြောင်းတော့မယ်နှိမ့်ဆက်မယ်ဆိုတဲ့ပုံစံနဲ့အဲ့ဒီရွယ်ချက်နဲ့မေးတာလည်းရှိတယ်အဲ့ဒီအချက်တွေကတော့ကောင်းတဲ့အချက်တွေမဟုတ်ဘူးပေါ့နောက်တစ်ခုမေးတာကတော့အညာတုကံမောပညာပုစတိတကယ်ကိုသိချင်လို့မေးတာမသိတာတွေကိုသိချင်လို့မရှင်းတာတွေကိုရှင်းချင်လို့အဲ့ဒါလိုမေးတာမျိုးလည်းရှိတယ်နောက်ဆုံးကတော့မေးမြန်းတဲ့ပုဂ္ဂိုလ်ဟာတာမန်ပုဂ္ဂိုလ်မဟုတ်ဘူးသူစိတ်ထဲမှာဘယ်လိုထားတော့ဆိုမိကုံးတစ်ခုကိုမေးလိုက်တယ်ဖြေနိုင်လို့ရှိရင်ဝမ်းသာမယ်
ဖြေနိုင်မှုဆိုရင်သူကဖြေပေးမယ်ဆိုတဲ့ကောင်းမြတ်တဲ့ရည်ရွယ်ချက်နဲ့အတိညာဉ်တိုးတက်စေရန်ဆိုတဲ့တစ်ဖက်သားပညာရည်တိုးတက်စေဖို့ရည်ရွယ်ချက်နဲ့မေးရမျိုးအဲ့လိုဒီနောက်ဆုံးကတော့အကောင်းဆုံးပဲရှင်သာရိပုတ္တရာမထေရကသူဟာသူများကိုမေးခွန်းမေးပြီဆိုလို့ရှိရင်ဖြေနိုင်ရင်သာဓုခေါ်မယ်မဖြေနိုင်ဘူးဆိုလည်းပဲဖြေပေးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့မေးပါလေ မတိလို့မေးတာဆိုတာမပါဘူးเนาะမတိလို့မေးတာမဟုတ်ဘူးအဲ့တော့ကြောင့်လို့မေးတယ်ဆိုတဲ့ပုဂ္ဂိုလ်ကလည်းပဲဟိုအမေးကြွဲကြောင်းသားကြီးတယ်တော့မဟုတ်တော့ဘူးเนาะအစင်တမ်းမြင့်တဲ့ပုဂ္ဂိုလ်ကမေးလို့ရှိရင်အစင်တမ်းမြင့်တဲ့မေးခွန်းဖြစ်မှာပေါ့အောက်တန်းကြတဲ့ပုဂ္ဂိုလ်ကမေးရင်အောက်တန်းမေးခွန်းပဲဖြစ်မှာပေါ့ဒါကြောင့်မို့ဓမ္မမေးခွန်းနေတဲ့ပတ်သက်လာလို့ရှိရင်တော့ အမျိုးမျိုးရှိကြမျိုးမျိုးရှိဒါလည်းမှတ်သားစရာတစ်ခုပဲပေါ့နောက်တစ်ခါဒါကပါဠိတော်မှာလာတဲ့ပရိပု္ပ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 
เมธุรีเยอะอยู่เช่นกันชินาริบุตรมาเทียนเนี่ยทั้งหมดอยู่ป่ะนอกจากว่าเมโกเยเมโกเมธุรีเยที่อัจฉริเนี่ยเป็นปัตตะโลเวสุลานิริตมหานิริตโลขอได้ปาลีโลฤดีมาเนี่ยลาเลยอัตถกถาฤดีมาแล้วเวดีสกาโหทับพี่แล้วชี้แจงท่าได้สิ เมื่อวันนี้ชีวิตเจเนปัตติปีโรอเมโกสังอาเมโยสุปิโรทุกท่านนะสิเอริมาเมโยก็นามัตติกะมาโลสุยอดิฏฐะโสดนาอดิฏฐะสุราโกญญะเนี่ยมันไม่เห็นเนี่ยเฉ็ดโกไม่ตีได้เฉ็ดโสดนาสุราพอป่ะโกไม่ตีได้โกตีจริงเลย อดิฏฐะโสรณะโกไม่ตีเจ้าหมู่ทินชาปะภิโรตีจริงโหลเมเรเมกงอยู่อดิฏฐะโสรณะโหลขอเลยคนน่ะชินาริบุตรหาเรอัญญาตุกามอปัญญาปุสสติตีจริงโหลเมเรสุเลยอธิบายน่ะตัดตุเลยปอเนาะแล้วตะคือก็တော့ဒိဋ္ဌတန်တန်တနာတဲ့ဒီ กุฏิวิราชะเนี่ยตุนญาเยภิสุเจดีนี้คู่ไต่ส่ายญินลูกสุสัญญินลูกเมเรอเมမျိုးจ้ะเดฐะตันตันตนาลูกขอเดฐะสรว่ากูอติญญาเนี่ยญินทาได้ติทาได้กูญินติกูญินทาได้อัจฉะติทาได้อัจฉะกูอัจฉะปกุริเยอติอเมญเนี่ยนี่น้อไต่ส่ายจี้จินนา ไอ้อยู่เจเนเมราโหดิฏฐะตันตันตนาปุสสาโหลดิโลขอนอกจากว่าบารู้สิกูมาอาจารย์อย่างนี้เนี่ยปัดเสร็จพี่แล้วไม่สุบญาณได้มุหุตะลาไม่หุล่ะมันตะลาไม่มันมุล่ะสมสุบญาณกูอติญญาณเนี่ยมันไม่ရှင်းตันเตยะဖြစ်ดิไอ้ตันเตยะဖြစ်ดิดาริโห ยัดตั้นตั้วเสียจนลุเมเรเมโกจ่าวิมุตติเสียดนาเด้ตันเตยะဖြစ်နေတာတွေကိုရှင်းတော့မေးတဲ့မေဂုံမျိုးတဲ့ဒါလည်းမသိလို့မေးတဲ့မေဂုံနဲ့မပါဘူးတိကျင်လို့မေးတဲ့မေဂုံနဲ့ပါအဲနောက်တစ်ခုကတော့ဘာလို့ဆိုအနုပတိပု္ပ္ပစာအနုပတိဆိုတာ ဖြစ်ဆိုတဲ့ပုဂ္ဂိုလ်ရဲ့ထင်မြင်ချက်ကိုမေးတဲ့မေးခွန်းမျိုးဖြစ်ဆိုတဲ့ပုဂ္ဂိုလ်ဟာဉာဏ်ဉာဏ်သိစမ်းသက်တဲ့အနေနဲ့မေးတာပေါ့ဉာဏ်ဉာဏ်သိစမ်းသက်တဲ့ပုဂ္ဂိုလ်နဲ့ဒီပုဂ္ဂိုလ်ဟာအဋ္ဌဉာဏ်ထင်မြင်မှုရှိသလားသို့မဟုတ်မမှန်ကန်ကန်မြင်ရလားဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ထိုပုဂ္ဂိုလ်ရဲ့အလိုဆန္ဒထိုပုဂ္ဂ
ဟောနောက်ဆုံးတစ်ခုကြတော့ကထေတုကမြတာပုစ္ဆာတဲ့မေးတယ်ဆိုပေမဲ့လို့သူများစီကအဖြေကိုစောင့်မှာမဟုတ်ဘူးကိုယ်ကိုယ်တိုင်ဖြေဖို့မေးတာကထေတုကမြတာကိုယ်ကိုယ်တိုင်ဖြေဆိုခြင်းလို့မေးတယ်မေးကောင်းလည်းရှိသေးတယ်ညမာစကားမှလည်းရှိတာပေါ့နော် တတ္တဝါဆိုတာဘာလဲဆိုရင်ဆိုပြီးတော့မေးတာမျိုးကိုယ့်အကိုယ်ဖြေမလို့မေးတဲ့မေးခွန်းမျိုးပေါ့အဲ့ဒီမှာမြတ်စွာဘုရားသခင်ကိုရောမြတ်တွေမှာမေးခွန်းမေးတဲ့အခါမှာတဲ့မြတ်စွာဘုရားအနေနဲ့ကအနုပတိပု္ပ္ပစာဖြေဆိုမဲ့ပုဂ္ဂိုလ်ရဲ့အတိညာဉ်ကိုစမ်းသပ်ဖို့သို့မဟုတ်သူ့ရဲ့ခြင်းခြင်းချက်ကိုသိဖို့မေးတာဖြစ်တော့ကြောင့်အနုပတိပု္ပ္ပစာနဲ့ကိုကိုယ်ရော ကိုယ်ကိုယ်တိုင်ရှင်းရှင်းဖြေဆိုခြင်းလို့မေးတဲ့ကထေတုကမြတ်တာပုံစံဒီလိုမျိုးသာရှိတယ်ပေါ့။မြတ်စွာဘုရားကိုယ်တိုင်ကမေးခွန်းထုတ်ပြီဆိုရင်ဒီနှစ်ခုနဲ့ပတ်သက်တယ်။ဟိုအနန္တလက္ခဏာတော့မှာကြည့်ပြီ။ပိဿဝကိငါဟုကိုမြတ်စွာဘုရားမေးတယ်။ရူပံနေဆံဝါအနေဆံဝါယုတ်ဟာနေဆံလားအနေဆံလားလို့ဆိုသူတို့ထင်မြင်ချက်ကိုမြတ်စွာဘုရားမေးတယ်။အဲသူတို့ကလည်းခြေကြတယ်အနေဆံပါဘုရ
ကတိတုကမြတ်တာပု္ပ္ပာတွေကတော့ကုသိုလ်ဆိုတာဘာလဲဆိုပြီးတော့ကုသိုလ်ကြောင့်ရှင်းပြတယ်အကုသိုလ်ဆိုတာဘာလဲဆိုပြီးအကုသိုလ်ကြောင့်ရှင်းပြတယ်ကတိတုကမြတ်တာပု္ပ္ပာအဲ့လိုမေခွန်းနေနဲ့ပတ်သက်ပြီးတော့ဒီလိုငါးမျိုးခွဲထားတာငါးမျိုးခွဲပြီးတော့ပြထားတာရှိတယ် တချို့မိဂုံးတွေကတတိယဖြေရမယ်မိဂုံးမျိုးဆိုတာရှိသေးတယ်အဲ့ဒါကိုဧကန္တပြာကရဏိယလို့ခေါ်တယ်ဧကန္တပြာကရဏိယဆိုတာတတိယဖြေဆိုရမှာခွဲခြားပြီးတော့ပြောစရာမလိုဘူးဒါက yes no question လို့ဟာမျိုးပေါ့ yes ဆို yes ပေါ့ no ဆို no ဟုတ်တယ်ဟုတ်တယ်ဆိုရင်ဟုတ်တယ်ပဲဖြေမဟုတ်ဘူးဆိုမဟုတ်ဘူးဖြေ တိတိပါပါဖြေရမယ်မေဂုံမျိုးအဲ့လိုဟာမျိုးဆိုလိုတယ်ပေါ့ဆိုပါစို့ယုတ်ဟာအနိစ္စလားလို့ဆိုပြီးအေးဟုတ်တယ်အနိစ္စပဲပေါ့နော်ဒီလိုပြောတာအဲ့ဒါဧကန္တပြာကရဏိယခွဲခြားပြောစရာမလိုဘူးလောကဖြေဆိုရမယ်စကားတခု ဒီမေဂုံမျိုးကနောက်တစ်ခါကျတော့ဝိပစ္စပြာကရဏိယတဲ့တချို့မေဂုံးကျတော့ခွဲပြီးတော့မှဖြေရမယ်မေဂုံမျိုးခွဲခြားစိတ်ဖြာပြီးတော့ဖြေရမယ်မေဂုံမျိုးတတိယဖြေရမယ်ဟာမဟုတ်ဘူးတဲ့အနိစ္စဟာယုံလားလို့ပြောလို့ရှိရင်အနိစ္စဆိုတာယုတ်ကြည်မကဘူးဝေဒနာတင်ညာသင်္ခါရတို့လည်းအနိစ္စပဲဝိညာဏလည်းအနိစ္စပဲ ဒီမေဂုံမျိုးကြတော့ခွဲခြားစိတ်ဖြာပြီးတော့ဖြေရမယ်မေဂုံမျိုးပေါ့အကယ်၍အနိစ္စဟာယုံလားလို့ဟုတ်တယ်လို့ဖြေလိုက်လို့ရှိရင်ဝေဒနာတို့တင်ညာတို့သင်္ခါရတို့ဝိညာဉ်တို့ကြံသွားမှာပေါ့နော်ဒါကြောင့်မို့လို့ဝိပစ္စပြာကရဏိယခွဲခြားစိတ်ဖြာပြီးတော့မှဖြေရမယ်မေဂုံမျိုးတွေတဲ့ဒါမျိုးတွေနောက်မေဂုံမျိုးကပฏิပု္ပ္ပံပြာကရဏိယ မေးလာသူကိုပြန်ပြီးတော့မေးပြီးမှဖြေရတဲ့မေကုံမျိုးတဲ့တခါတည်းကမေကုံကမေးတာတော့မရှင်းလာရှိတယ်မရှင်းလာရှိရင်မေဒါကိုဆိုလိုတာလားလို့ပြန်ပြီးတော့မေကုံထုတ်ပါမယ်သူ့ကိုအဲ့ဒါလို့မေကုံထုတ်ပြီးတော့သူ့စီကအဖြေရမှပြန်ပြီးတော့အဖြေပေးရတဲ့မေကုံမျိုးပฏิပု္ပ္ပံပြာကရဏိယနောက်တစ်ခုကြတော့ထပ္ပနိယပြာကရဏိယ တချို့မေကုံးကမဖြေဘဲထားရမယ်မေကုံးနဲ့အဲ့ဒီမဖြေဘဲထားရတဲ့မေကုံးဆိုတာဘုရားမြတ်စွာရဲ့အကျမ်းစာမှာပိဋကတ်သုံးပုံမှာမေကုံး၁၀ချက်ဆိုဘုန်းကြီးတို့ဗျာကတနဲ့အဗျာကတဆိုတဲ့ထဲမှာဟောထားတယ်လို့ချေးစရာမလိုတဲ့မေကုံးဖြေလိုက်ရင်အမှားပဲရောက်သွားမှာမဖြေဘဲထားရမယ်မေကုံးအဲ့ဒါလို့မဖြေရမယ်မေကုံးက၁၀မျိုးရှိတယ်ပေါ့
เออเมโกนั้นผีอ่ะมาไม่เข้าหูไม่ผีอ่ะเมโกนชื่อสมมุติเมมากาสีลาหรือว่าไม่ศีวุดาตัวเอกาตะญาณกรณีอ่ะไม่ศีไม่ศีวุชื่อได้สิป่ะเนาะไอ้นี่ไม่ศีได้กาหาญี่ปุ่นลงลาจาไม่ดีลงลาหรือไม่เห็นตัวก็ไม่รู้ผิดเปล่าไม่อยากหูเนาะ เออรู้หามิวทะปริยะปยากรณียะไม่ใช่ดันเนี่ยปัตติภิโรเมเรเมโกမျိုးดิไอ้เนี่ยหามิวดิจารย์ผีลงไม่ได้เมโกမျိုးหมู่ไม่ผีเว้ท้าอ่ะไอ้นี่ไม่ผีเว้ท้าเราก็ไปตะชั่วยัสสะพะยาโหบาลุจะปุฏฐะโหลยะหามิวดิก็พะยาไม่ผีดูว่าไม่จินน่ะผู้ผีไปอ่ะไม่ได้ไม่ดีรู้สิ้นๆเดียว เวลาจองมาไม่หลบมาเนี่ยสรุปได้เป็นอยู่เนี่ยพระอาจารย์ก็สรุปเลยผีรู้ไม่ได้เมโกမျိုးเนี่ยสอบยามไม่ผีอูอินเดียมาธรรมเมโกเนี่ยปัดเสร็จไปแล้วอะคุณรู้มาตาเสียเลยชี้จักทีนี้ไอ้ธรรมเมโกเนี่ยปัดเสร็จไปแล้วตันยุทธะนิเกมาปุญณมะตุสุล อะไรต้องเรียกสับพี่รอขอปุญณมะสุราปุญณะปุญณมะสุราลาภิเนหลุได้ไปอย่างติชาบาลีเนี่ยปุรณีมาหลุดิโลต้องเลยปุญณมะสุราปุญณะสุราปี้เดมาสุราละปุญณะมาลาภิเนหลุต้องเรียกนามเองลาภิหลุนามเป็นฐาน ไอ้ตุ๊ดดำมาเมโกนี่ดิผิดละเนาะยัสสะพะยาก็ผีสุปี้ได้เมโกမျိုးดาปิริกัตตมาลาได้อันใดไอ้ตุ๊ดดำมาที่เมโกเนี่ยผีธรรมเมโกเนี่ยผีดิอ่ะเบมาผิดบ่ล่ะตะแลสรว่ามัดตันตินทาล่ะศีอานันนาก็เปลี่ยนพี่แล้วเปล่าจ้ะ ตะคาลงมายัสสะพะยาทะคิงกุรมะหาเลยตาวุฒิปีตาวุฒิမျိုးရဲ့အရှိဘက်မှာမိတ္တခါเจ้าမကြီးဆောင်းထားတဲ့ပုဗ္ဗာရာမဆိုတဲ့အရင်ထဲမှာမိဂရာမတုပါတာရဆိုတဲ့မိဂရာမတုပါတာရဆိုတဲ့ပြတ်တက်เจ้าဆောင်ကြီးမှာတရင်တုံးနေတဲ့အချိန်မှာ เอตะคุต้องลาภิเนมายัสสะพะยาทะคิงกุรมะโทเจ้าในด้วยมาရှိတယ်ล้วนเพียงมายะหันตังกาเหมี่ยวๆสอนเนี่ยชันๆပြီးတော့ထိုင်းနေတယ်တန်ခါပြိတ္တကြီးเนี่ยยัสสะพะยาအပြင်းမဲ့ထွက်ပြီးတော့ထိုင်းနေတယ်ဆိုတော့ဒါသိအေးတဲ့ຢာလီတော့လည်းမဟုတ်နိုင်ဘူးပေါ့เนาะ เนเนบาบาปูได้ญาติတော့ဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့အဲ့တော့ကြောင့်မို့လို့လွင်မြန်မာမြတ်စွာဘုရားထိုင်းနေတော့ရံပရိသတ်တွေကခြံရံပြီးတော့နေကြတယ်ရှင်တို့ကမြတ်စွာဘုရားကအဆောက်အဦးထဲမှာထိုင်ပြီးဓမ္မယုံတို့မန္တတို့ထိုင်ပြီးဆိုရင်ရှင်ကပုံစံကမန္တလမာလာလို့ဆိုတဲ့အဆောက်အဦးတွေက ခါဝိုင်းဝိုင်းဆောက်ထားတဲ့သဘောရှိတယ်အလယ်မှာတိုင်တစ်ခုထားပြီးတော့ဆောက်ရသော့ဘုရားကထိုင်ပြီးဆိုလို့ရှိရင်အရှိဘက်ကိုမျက်နှာလှည့်ပြီးတော့အလယ်ဘုံမှာရှိတဲ့တိုင်ကိုကြောပြီးတော့ထိုင်လေးရှိတယ်ဒါတော်တော်များများအဆောက်အဦးတွေမှာအလို့ထိုင်တယ်ဘုရားကအရှိဘက်မျက်နှာလှည့်ပြီးတော့အလယ်ဘုံမှာထိုင်တယ်ယဟန်တန်ဃာတွေကမျက်စောဘုရားရဲ့နောက်ကနေ ခြံရံပြီးတော့ထိုင်ရတယ်လူ့ကြောင့်ပရိသတ်တွေလာလို့ရှိရင်မြတ်စွာဘုရားရဲ့ရှေ့တဲတွေကထိုင်ရတယ်ပေါ့ယန်းတွေကနောက်ဘက်နိုင်ငံကိုအကျော်ပေးပြီးတော့မြတ်စွာဘုရားရဲ့နောက်ကနေအရှိဘက်မျက်နှာမူထိုင်ရတယ်တရားတော်မှာပရိသတ်တွေကအရှိဘက်ကိုကျော်ပေးပြီးမြတ်စွာဘုရားရဲ့မျက်နှာမူပြီးတော့ထိုင်တယ်ဆိုတော့ဘုရားကအလယ်ကောင်ကယန်းတန်ဃာတွေကနောက်ကတရားတော်မတွေကအရှိမျက်နှာဆို ไว้ပြီးတော့ထိုင်နေဆိုတဲ့အဓိပ္ပာယ်ရတယ်ပေါ့เนาะအဲဒီနေ့မှာလည်းလွင်မြင်မှာမြတ်စွာဘုရားသခင်ကိုရမြတ်အဲเจ้าနဲ့လွင်မြင်မှာ
ยันตังหาริชัญญ์ภิโรถ่ายนี่เออแล้วเมษวะพญาเยตริปริยัตตะสออนัญญ์ยัยตัจจะนะตัวอนัญญ์ยัยตัจเดสกาโกทุบพอภิโรเปียวเกเรปออาลองหญ์ญ์ภิโรนี่เออแล้วปริยัตติฉัญญ์ภิโรยันตังหาริเนี่ยถ่ายนี่เดเฉยมา မိဂုန်နေမေးလေရှိကြတယ်မြတ်စွာဘုရားနဲ့တွေ့တဲ့အခါမှာအဲ့ဒီတော့ကရဟန်းတော်တပါးစာရဲမတော်တာမန်ရဟန်းတော်တပါးလို့ဒီလိုပါပြီမဲ့လို့အထက်ကရာတော့မှတ်ချက်ကလေးရေးထားတယ်ဒီကိုယ်တော်ကတာမန်ရဟန်းတော်တပါးတော့မဟုတ်ဘူးပရိသတ်တွေရဲ့ရဟန်းတော်တွေထဲမှာသူက အကြီးကဲခေါင်းဆောင်ကိုယ်တော်ကသူ့ပြည့်တတ်တယ်နဲ့သူလာသူတပည့်ပြည့်တတ်တယ်နဲ့သူမြတ်စွာဘုရားကိုစိတ်ကပ်ရင်မေကုံမေးတာဒီမေကုံမေးခြင်းရည်ရွယ်ချက်ကသူ့ရဲ့တပည့်ပြည့်တတ်တွေကိုလည်းပဲမြတ်စွာဘုရားကရှင်းဟောရင်တရားနာရအောင်ဆိုတဲ့ရည်ရွယ်ချက်လည်းသူပါတယ်ပေါ့တကြောင်မလို့တန်ခါပြည့်တတ်တဲ့ကနေပြီးတော့ ထေကြီးဝါကြီးရဟန်းတော်တွေကမြတ်စွာဘုရားကိုမေးတော့မယ်ဆိုလို့ရှိရင်သူတို့ကရဟန်းတော်တွေဟာလက်ဝဲတစ်ဖက်ပခုံးထဲမှာလက်ကတော်လေးတင်ပြီးထိုးပြီးတော့ဒါယူသေးတဲ့အမူအရာကိုပြတာယူသေးတဲ့အမူအရာမျိုးလက်ဝဲပခုံးပေါ်မှာတင်ပြီးတော့လက်ကတော်ထိုး အဲ့လိုလက်ကတော်ထိုးနေရာကထမြတ်စွာဘုရားကိုရှိခိုးရှိခိုးပြီးတဲ့အခါမှာအမတန်ယဉ်ကျေးတဲ့ဘိရင်သာဒီတိုင်းကောက်ခံမင်းကမင်းကိုလည်းမမေးရဘူးသူလူရဲ့ခြင်းဟောကရှိတယ်ခွင့်တောင်းတယ်ဆိုတာအဲ့ဒုံနဲ့ရှိတယ်နော်ဩကတာဆိုတဲ့အတိတ်ပဲကဒီကျော်ခွင့်တောင်းတယ်ဆိုတဲ့အတိတ်ပဲကိုလည်းယူတယ် ပါဠိအပြည့်စုံအရောဩကတံကရောထခွင့်ပြုတော်မူပါဆိုအဒီရဟန်းတော်ကလည်းပဲပိဋကတ်လည်းမှာမြတ်စွာဘုရားကိုအယုသိပေးပြီးတော့မြတ်စွာဘုရားကိုခွင့်တောင်းတယ်အရှင်ဘုရားတဲ့အရှင်ဘုရားခွင့်ပြုမယ်ဖြေဖို့ရအတွက်အရှင်ဘုရားကခွင့်ပြုမယ်ဆိုရင် ဓမ္မနဲ့ပတ်သက်တဲ့အချက်လက်တွေကိုတပည့်တော်တစုံတရာမေးမြန်းလျှောက်ထားခြင်းပါတယ်တဲ့အရှင်ဘုရားခွင့်ပြုမယ်ဆိုမေးရစေပါဒါအလွန်ရင်ကျေးတဲ့စကားမျိုးရှောက်တာနော်အလွန်ရင်ကျေးရှောက်ရှင်ဘုရားခွင့်ပြုမယ်ဆိုရင်တပည့်တော်မေးရစေပါဆိုတော့မြတ်စွာဘုရားကဘာမေးရှိတယ်ဆိုရင်အဲဒီကိုယ်တော်ကမထေကြီးဆိုတော့သူက သူကမတ်တက်ရက်ပြီးတော့မြတ်စွာဘုရားကိုအယုသိပေးပြီးမေးလို့သူကမတ်တက်ရက်လို့ရှိရင်သူတပည့်တွေကထိုင်းနေလို့အစမပြေဘူး။ဆရာကမတ်တက်ရက်ရင်သူတို့လည်းမတ်တက်ရက်ကြရအောင်။ဒါဆိုအလေးပေးတဲ့အတိတ်ပဲပေါ့နော်။ခုခေတ်လည်းလူကြီးတွေလာရင်မတ်တက်ရက်ပေးကြတယ်ဆိုတာမျိုးရှိတာပေါ့နော်။အဲ့ဒါလို့ဆရာလုပ်တဲ့ပုဂ္ဂိုလ်ကမတ်တက်ရက်ပြီးမေးခွန်းနေမေးနေမယ်ဆိုရင်တပည့်လုပ်တဲ့ပုဂ္
ပုစ္ဆယဒါကင်ခတိဆိုတာဒီကျဏမေးနိုင်ပါတယ်လို့ပြောတာဒီကျဏမေးနိုင်တယ်မေးကျဏမေးဆိုတဲ့အဓိပ္ပာယ်မျိုးကိုခွင့်ပြုတယ်ဒီစကားမျိုးကိုပြောနိုင်တာဘုရားပဲရှိတယ်ကျန်တဲ့ပုဂ္ဂိုလ်တွေကဘရောမအလိုခွင့်မပြုဘူးတဲ့နော်အဲကုကိတောတာမမဲပြောလိုက်ကြတော့ရှင်တော်ကတော့စီကံလေးပုစ္ဆယဒါကင်ခတိပုစ္ဆယဒါကင်ခတိဆိုတာယံအာကင်ခတိ
เมติจินาผู้สะเมบาบาเวเมเมติจินาเมหลุပြောတာဟာချက်နေလောက်တဲ့သဘောမျိုးဖြစ်တယ်ပေါ့เนาะအဲ့ဒီလိုလုံနိုင်တာဘုရားတဆင်ပဲရှိတယ်ရှင်သာရိပုတ္တရာမထေရရှင်ဘုရားတပည့်တော်မေကုန်မေပြရစီပါခွင့်ပြုရင်မေးကြမှာလေလို့သွားပြီးတော့တောင်းပန်မယ်ဆိုရင်ရှင်သာရိပုတ္တရာအဲ့ဒီလိုမပြောဘူးပု္ပ္ပသတ္တဝါဇာနေတမှာ เมบาရှင်พญาเมได้เมก็จ้ายได้คําพี่ไหนมั้ยไม่พี่ไหนรู้ได้ป่ะนี่แหละดีโลไม่เปล่าดาสัพพิจังกรรมมาดีเนี่ยแช่ไม่ตูล่ะตัปปิญญูพญาရှင်นี่ตาเลยตะเพ็ดตากะหนีพี่แล้วขึ้นน้องน่ะได้คําขึ้นไปเลยสรุปชื่นจิ่มแม่ขึ้นไปละตาเอติจินาเมสรุปติจินาสรุปอะไรก็อัญญาจริงดิ ติจนาริเมบาဆိုတာဒါတပ္ပိညုပဝရဏလို့ခေါ်တယ်ပဝရဏဆိုတာဖိတ်ကြားတာပေါ့အေးမေးတိจนาမေးနိုင်ပါတယ်မေးပါလို့ဆိုတာခွင့်ပေးလိုက်တယ်တပ္ပိညုမြတ်စွာဘုရားများသာဒီလိုချင်းကျက်မဲ့ခွင့်ပေးနိုင်တယ်ဩရှင်သာရိပုတ္တရာလို့ပညာကြီးတဲ့ပုဂ္ဂိုလ်တောင်မှပဲပု္ပ္ပသမေးပါတုတ်တော်ဟာဇာနေတံမ အဲ့ဒီမိဘစကားကြားပြီးတဲ့အခါမှာအဖြေကိုသိရပါလိမ့်မယ်လို့ဒီစကားမျိုးနဲ့ပဲတုံ့ပြန်လေးရှိကြတယ်ပြန်ကြားလေးရှိကြတယ်အခုဒီတုဒ္ဓမှာမြတ်စွာဘုရားကအေးကိုနေရာမှာကိုထိုင်ပြီးတော့မိဘမေးပါကိုနေရာကိုထိုင်လို့ဆိုတော့အဲ့မှာကိုနေရာကိုထိုင်ရင်မေးပါလို့ဆိုတော့ကြံတဲ့ရဟန်းနေရထိုင်ရတက်တာအောင်လို့မြတ်စွာဘုရားကိုနေရာကိုထိုင်ပြီးတော့မေးပါ ခွင့်ပြုလိုက်တယ်အကယ်၍မတ်တည့်ရမေးနေလို့ရှင်သူတပည့်တွေကအကုန်မတ်တည့်ရပြီးနားထောင်ရမယ်အာမျိုးဖြစ်လာတယ်ပေါ့နော်အဲ့ဒါကြောင့်ကိုနေရာကိုထိုင်ပြီးတိကျနာမေးပါလို့မြတ်စွာဘုရားခွင့်ပေးလိုက်တဲ့အခါမှာအဲ့ဒီရဟန်းတော်ကမြတ်စွာဘုရားကိုမေးခွန်းနေဓမ္မမေးခွန်းနေနဲ့ပတ်သက်ပြီးတော့မေးတယ်ဒီတုတ်တယ်အဲ့တော့သူမေးတဲ့မေးခွန်းတွေကနံပါတ်1ကဘာလို့ဆိုလို့ရှင် ဥပါဒณะခန္ဓာ၅ပါးဆိုတာတဲ့ဝေရူပ္ပခန္ဓာဝေဒနာခန္ဓာရူပ္ပပါဒณะခန္ဓာဝေရဏုပါဒณะခန္ဓာသင်္ယုပါဒณะခန္ဓာသင်္ခါရုပ္ပခန္ဓာသင်္ခါရုပ္ပါဒณะခန္ဓာဝိညာဉ်ဥပါဒณะခန္ဓာနော်ဥပါဒณะခန္ဓာ၅ပါးဆိုတာအဲ့ဒီ၅ပါးမှန်ပါသလားတဲ့ဒါသူကမေးခွန်းကိုတည်လိုက်တဲ့သဘောပေါ့နော် ရှင်ရတဲ့ဥပါဒณะခန္ဓာ၅ပါးဆိုတာအခုပြောတဲ့ခန္ဓာ၅ပါးဟုတ်ပါလားလို့ဆိုတော့မြတ်စွာဘုရားအေးဟုတ်တယ်ဒါဧကန္တပြာကရဏီတတိယဖြစ်စွာဟုတ်တယ်မဟုတ်ဘူးပဲအဲ့တော့မြတ်စွာဘုရားကမှန်တယ်ဥပါဒณะခန္ဓာ၅ပါးဆိုတာဒီ၅ပါးပဲပြောတာတခြားမရှိဘူးရုပ်ဆိုတဲ့ဥပါဒณะခန္ဓာဝေဒနာဆိုတဲ့ဥပါဒณะခန္ဓာသင်္ညာဆိုတဲ့ဥပါဒณะခန္ဓာ သင်္ခါရဥပါဒณะခန္ဓာဝိညာဏဥပါဒณะခန္ဓာဒီ၅ပါးပဲဒီနေရာမှာခန္ဓာနဲ့ဥပါဒณะခန္ဓာဘာထူးတာတော့ခန္ဓာဆိုတာတမန်စုထားတဲ့အစုကိုပြောတာဥပါဒณะခန္ဓာကျတော့တဏှာဒိဋ္ဌိတို့ဖြင့်ဆွဲလန်းเสียဖြစ်တဲ့ခန္ဓာဟုတ်ဒီလိုဆိုလို့ပဲเนาะတဏှာဆိုတာဒီငါဟာလို့တွေ့တာတဲ့တဏှာမျိုး ဒိဋ္ဌိဆိုတာငါရဲ့အတ္တဆိုတဲ့အမှန်ရဲ့အမြင်အဲ့ဒီတဏှာနဲ့ဒိဋ္ဌိဆိုတဲ့အစွဲလန်းတဲ့ဆွဲလန်းအပ်တဲ့ခန္ဓာကိုဥပါဒณะခန္ဓာလို့အဲ့တော့ဥပါဒณะခန္ဓာလို့ပြောလိုက်လို့ရှင်တဏှာဒိဋ္ဌိတွေကအာယုပြုတ်လို့ရတဲ့ဆွဲလန်းလို့ရတဲ့ခန္ဓာဆိုတာလောကိခန္ဓာပဲရှိတယ်လောကုတ္တရာခန္ဓာကြောင့်လောကုတ္တရာခန္ဓာဆိုတာလောကုတ္တရာတရားကိုပြောတာနော် ဘယ်တော့မှမသိဘူးဘယ်တော့မှမရဘူးတဲ့တရားကိုဘယ်လိုလုပ်ပြီးတော့ဆွဲလန်းမှာတော့ဆွဲလန်းနေရမှာမရှိဘူးပေါ့မတရားဖို့တရားနိဗ္ဗာန်တရားဥပါဒณะခန္ဓာမက်ဆေ့ဖို့စိတ်တရားဥပါဒณะခန္ဓာလည်းမပါဘူးပေါ့လောကုတ္တရာစိတ်စေတသိက်တရားလောကုတ္တရာလည်းမှာလည်းပဲယုတ်မှန်တရားကတော့ဥပါဒณะခန္ဓာကြီးပဲပေါ့ဝေဒနာကြတော့လောကီလောကုတ္တရာနှစ်ခုရှိတယ်တင်ညာလည်းလောကီလောကုတ္တရာနှစ်ခုရှိတယ်သင်္
ဘုရားကဒါခန္ဓာကြတော့ဥပါဒံရဲ့အာယုံမဖြစ်ဘူးတောကိရိကြတော့ဥပါဒံရဲ့အာယုံဖြစ်တယ်ဒါကြောင့်မလို့ဥပါဒံနဲ့ခန္ဓာတဏ္ဍာဒိဋ္ဌိတို့လေဆွဲလန့်အပ်တဲ့ရုပ်ဝေဒနာသင်္ညာသင်္ခါရဝိညာဉ်လို့ဆိုတဲ့ဒီခန္ဓာ၅ပါးကိုဥပါဒံနဲ့ခန္ဓာလို့ဝိပဿနာရှုဖို့ရှုရတာဖြစ်တော့ကြောင့်ဆွဲလန့်တဲ့ခန္ဓာကိုပဲရှုရမှာ ဒါကဘာမဆွဲတာကိုသွားပြီးရှုရမလို့လို့ပြောဆိုလို့တာပေါ့နော်ဝိပဿနာရဲ့အာယုံကိုပြဖို့ရတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးကိုမြတ်စွာဘုရားဟောတယ်ဒါကိုဒီယဟန်ကမေးတာအရှင်ဘုရားဥပါဒဏ်နဲ့ခန္ဓာ၅ပါးဆိုတာဒါလားလို့ဆိုအေးဟုတ်တယ်ဥပါဒဏ်နဲ့ခန္ဓာ၅ပါးမေးခွန်းကိုဒီလိုတယ်လိုက်ပြီးတော့သူကဒုတိယအနေနဲ့မေးခွန်းတစ်ခါမေးပြန်တယ်အရှင်ဘုရားရဲ့အဲ့ဒီ ဥပါဒဏ်နဲ့ခန္ဓာ၅ပါးရှိပြီတဲ့ဒါဖြင့်ဥပါဒံဆိုတာရဲ့ဥပါဒဏ်နဲ့ခန္ဓာဆိုတာရဲ့ဒီတစ်ခုကတူတူလားသုံးဖို့တခြားစီလားတူမေးတယ်ဘယ်ကောနော်ဥပါဒနာနဲ့ဥပါဒဏ်နဲ့ခန္ဓာတူတူပဲလားတခြားစီလားလို့ဆိုရောမြတ်စွာဘုရားဘယ်လိုဖြေလို့တူတူလည်းမဟုတ်တခြားစီလည်းမဟုတ်ဘူးတဲ့ခွဲ တူတူလည်းမဟုတ်တခြားစီလည်းမဟုတ်အဲ့ဒီခန္ဓာကိုဆွဲလန့်တဲ့သန္ဓရာဂကိုသာလဲသန္ဓရာဂဆိုတာတဏှာကိုပြောတာခန္ဓာကိုဆွဲလန့်တဲ့သန္ဓရာဂကိုသာဒီနေရာဥပါဒံလို့ပြောတာဒီနေရာမှာမြတ်စွာဘုရားဒိဋ္ဌိကိုထည့်မပြောတော့အဲ့ဒီသန္ဓရာဂလीသာလဲဥပါဒံခန္ဓာကအဲ့ဒီသန္ဓရာဂဟာလည်းပဲခန္ဓာထဲမှာပါနေတာမဟုတ်လား ပါဠိတာဖြစ်တော့ကြောင့်တူတူလို့ပြောလို့လည်းမရဘူးတခြားစီလို့လည်းပြောလို့မရဘူးအတခြားစီလို့ပြောလို့မရသေးတဲ့ကြောင့်အဲ့ဒီခန္ဓာ၅ပါးထဲမှာဆွဲလန့်တဲ့တဏ္ဍာရာဂ၄ပါးနဲ့ဥပါဒံဒီလိုပဲမြတ်စွာဘုရားဖြေလိုက်တယ်နော်နောက်တစ်ခုကတော့မေးတယ်အရှင်ဘုရားတဲ့အဲ့ဒီဥပါဒံတွေဟာဥပါဒံနဲ့ခန္ဓာ၅ပါးဟာ ဘာကိုအခြေခံပြီးတော့ဖြစ်လာပါသလဲတဲ့သူမေးတယ်မေးပါဥပါဒဏ်နဲ့ခန္ဓာ၅ပါးဒီဘာကိုအခြေခံပြီးတော့ဖြစ်လာပါသလဲဆိုတော့မြတ်စွာဘုရားကသန္ဓရာဂကိုအခြေခံပြီးတော့ဖြစ်တယ်သန္ဓအမူလကသန္ဓလို့ဆိုတာဒီနေရာမှာရာဂကိုပြောတာလို့ဒီလိုမှတ်တခါတည်းရမြတ်စွာဘုရားကရာဂကိုသန္ဓလို့တောင်းတယ်ကြည့်လေကာမိသန္ဓလို့ပါလို့ဆိုတာတဏ္ဍာရာဂကိုသန္ဓလို့ခေါ်တယ်ဒီနေရာမှာ တချို့နေရာမှာတော့သန္တာဓိပတိလို့เนาะသန္တိပါဒါလို့အဲ့ဒါမျိုးကြတော့ဒီသန္တာကတဏှာကိုပြောတာမဟုတ်ဘူးသူ့နေရာနဲ့သူအဓိပ္ပာယ်ရှိသွားတယ်ပေါ့အခုဒီနေရာမှာတော့မြတ်စွာဘုရားဥပါဒဏ်နဲ့ခန္ဓာသည်သန္တာကိုအခြေခံပြီးတော့ဖြစ်တယ်ဆိုတာရာဂကိုအခြေခံပြီးတော့ဖြစ်တယ်ဒါကဒုက္ခသမုဒယရိယတစ္ဆာဟောတာနဲ့တူတူပဲပေါ့ တဏှာဒီဒုက္ခသမုဒယခန္ဓာကဒုက္ခထိုဒုက္ခရဲ့အကြောင်းတရားဟာတဏှာပဲဒါကြောင့်မို့လို့ဥပါဒဏ်နဲ့ခန္ဓာရဲ့အခြေခံအရင်းအမြစ်အကြောင်းကဘာလဲလို့ဆိုတော့မြတ်စွာဘုရားတဏှာလို့ဖြေတာပဲသို့တော်ဒီနေရာမှာသန္တာလို့ဖြေလိုက်တယ်တူတူပဲပေါ့သန္တာမူလကလို့ဒီလိုဖြေတယ်အဲ့လိုဖြေပြီးတဲ့အခါမှာအဲ့ဒီသန္တာရာဂဟာ ကွဲပြားချမ်းသာမှုရှိနိုင်သလားတဲ့ခန္ဓာ၅ပါးပေါ်မှာကွဲပြားချမ်းသာမှုတွေရှိနိုင်သလားလို့ဒီမေခွန်းမေးတယ်။သန္ဓရာဂဝေမတ္တသန္ဓရာဂတွေကွဲပြားမှုရှိနိုင်သလားဆိုမြတ်စွာဘုရားရှိနိုင်တယ်တဲ့ဘယ်လိုကွဲပြားရှိတာတော့လို့ဆိုတဲ့အခါကျတော့ အေးအနာကကလာမှာငါဒီလိုယုံမျိုးလေးရှိရင်ကောင်းမှာပဲဆိုတဲ့ဆန္ဒတယောက်နဲ့တယောက်မတူညီနိုင်ဘူးပေါ့တယောက်ကအသားဖြူခြင်းနဲ့တယောက်ကအသားမဲခြင်းနဲ့ဒီလိုလက်လာအောင်မှာပေါ့နော်အေးဖြူရကြတဲ့လူကလည်းရှိတာမဲတာကြတဲ့လူအဖြူကလည်းအမဲအောင်ဆိုရင်ဆိုတာပဲအမဲကလည်းဖြူအောင်ဆိုရင်ဆိုတာပဲနော်အသားမဲတဲ့လူကစိတ်ညစ်နေမယ်လို့လည်းမအောင်မေ့လိမ့်နဲ့အမလေး သူအမဲလေးကိုသူသဘောကျဖြူတဲ့သူကလည်းမဲကျင်တယ်တချို့ဥရောပအဖြူမလေးမဲကျင်လို့အမဲရောင်ဝတ်ထားတယ်
Sabin and let the man out of it, Shuyano, the Wajal, say so gently. Ero Sanara Gaza, Matu Ulu to Lubiora, no? The Chua, Shugaman, and Nature Channel say so. And let the man and the child young Jalu say so. Oh, Sanara, we matter. Dilu, you mupshing, come away. Kansajan and Badela, Lucian, Dilu Kansajan, you reach in, come away. Madaja and Badela, Lucian, say it. Dilu Madaja, Tinashin, come away. Tinkaran and Badela, Lucian, say it, a dweech and a damushin, come away. A decent and Badela, Lucian, Dilu, decent murishin, come away. Don't do Maduni, Sanari, she looks, Sanara, Quaja Chana, who have Chanai, and look. Yes, I did a call. She be no. Now to the me who said, made it. She be a canda look call. Any canda look call we are a diner to cook a pan. Canda, sir, a soup. Now English will be anything, a Greek gate will be. Greek gate, sir, a soup. No, group, suit, a soup. Canda. Canda, sir, a soup we. Tapi kan dah lupa ni lah, macam di perlu dahina ni mah, asuh lupa ni lah, so jasanya asuh sudah tercama bule, jauh semua lo, jauh ini nanti nanti harap punya di kanaga mah, jauh tu kau ni macam, ada kah jauh sini, besok bang jauh sini, anaga jauh sini, asuh hari tu boleh, ada ye, anaga ye, besok bang ye. Now, we know, is a dayo, very dayo. Good and a mapsha dayo, to rather than a mapsha dayo. Another kuwa, yum, yan a yo, kaun a yo, he not benita. Now, all are regard to kuma, a chance are you, they wait at you. Now, he not yo, benita yo. Now, the car, yan do re tandike yo, do re yo, wait it. We didn't need a much at you, needed a much at you, away and knee. Away knee, so that I live it, tida loji, and knee, matida, away. Till you live in the jar, no. I look on like a cajero, do I? Set a new quenuya, set a new she. A day, a naga, isoban, isada, beheda, olarika, tukuma, hina. Penida duri tandike supilo. Oh, ini lu sedemiu, amiu sari, kelu yare hari. Kanda suta biro, alung cumbiro, kanda su dilubjo hari. Todiwe wirna lewe su, tenya le su, tengkara le su, wenyana le su we. Ini lu pausu thare, tuwa gu yinyo biro. Oh, kanda dilubjo hari. Dan di dalam ni kan lalu jauh ya tu, hari setempat ni sulu jauh dah tu, ya saya. Yang dah saya sebab sih lo rupanya kan lalu jauh ramah bu, wira tunggu ngamio sih lo wira kan lalu jauh ramah bu, no? Eri setempat kau piang lo, setempat ni kau cahlo ya lo, eri setempat lo bawa awal sudah le suci lo, kan lalu jauh dah tu. Kan dah lu konai ne dah dah dekuk jauh, esoknya telefon. Nih macam lo kan dah surat ni memang bang, apa lu rosak? Nih macam dulu sumsi. Ada naga besok bangsa masih u, isada masih u, bayar demi ura bersih deh, nih macam hina masih u, penida juga bersih deh, no. Dure tadi kesan ni ama, dure itu ku bersih deh lo, away bersih deh lo. Dulu susah, biasa biasa. Nih bang, ada lo nampu kau lo meja lo, kanda surat ema macam lo, lo jauh, no? Era jauh lo, kanda apa sih boya? Ada yang dah, eri sedemu kau lo yang lehau, kanda lo dulu jauh. Eri megonggum biasa biasa, di tadi dah ni lo bersih lai deh. Era Yang agak dua jam biru tu, mereka ni sebiru biru. Sebenarnya, rupa kandang lu kau boleh, cawan dia panai,
รูปขันธ์5ขอผู้อย่างด้วยท่องกูဖြစ်တယ်အကြောင်းတရားဘာလဲဘာကြောင့်ရူပခန္ဓာလို့ခေါ်နိုင်တာလဲဆိုမြတ်စွာဘုရားအဲ့ဒီမိန့်ခွန်းဖြစ်တာမဟာဘုတ်၄ပါးပဲလေမဟာဘုတ်၄ပါးရှိနေလို့ရူပခန္ဓာလို့ခေါ်လို့ရတာဟာလို့ဆိုရင်ရုပ်အလုံးဟာမဟာဘုတ်၄ပါးပေါ်မှာအခြေခံတာဘူးမဟာဘုတ်၄ပါးကိုမမီပဲနဲ့ဥပါဒာယုတ်ကြီးရှိမှမရှိနိုင်တာဟုတ်နော် အဲ့တော့ယုတ်ဒီရဲ့အဓိကယုတ်လို့ခေါ်လို့ရတာအောင်ကဟောဒီမဟာဘူတ္တဘာဒီကဖြစ်တယ်ပေါ့ဒါကြောင့်မဟာဘူတ္တဆိုတာပေါ့ဂရိတ်အပီယရင်အကြီးကျယ်ပေါ်လွင်ထင်ရှားနေတင်းတင်းရှားရှားကြီးဖြစ်နေလို့ဒီမဟာဘူတ္တမဟာဘူတ္တဟာရူပခန္ဓာလို့ခေါ်ဖို့ရတဲ့အဓိကအကြောင်းတစ်ခုဖြစ်တယ်ဒါပြင်များတဲ့ဝေဒနာတို့တင်ညာတို့သင်္ခါရတို့ ဒီလိုခေါ်ဖို့ရအတွက်ကတော့ဘာကြောင့်ခေါ်ရတော့နဲ့အဲ့လိုဆိုမြတ်စွာဘုရားဖြေတယ်ဝေဒနာလို့ခေါ်ရခြင်းအကြောင်းဝေဒနာလို့ပြောဖို့ရအတွက်အဓိကအကြောင်းကဖတ်တာပဲဖတ်တာပြည့်စရာဝေဒနာလေဖတ်တာပြည့်စရာဝေဒနာတို့သာရှိတာဖတ်တာပြည့်စရာသင်ညာဖတ်တာပြည့်စရာသင်္ခါရတို့တော့မရှိဘူးမရှိပေမဲ့လို့စေရသိသိချင်းတူတူပဲသူတို့ကအဲ့ဒါကြောင့်မလို့ เวทนารูปติญญารูปติงขารารูปဆိုတာဖတ်တာကအာယုန်နဲ့ဆက်သွယ်ပြီးမှခံစားလို့ရတယ်မှတ်သားလို့ရတယ်စိတ်ဆော်လို့ရတယ်ဒါကြောင့်မို့လို့ဖတ်တာဟာဝေဒနာခန္ဓာတင်ညာခန္ဓာသင်္ခါရခန္ဓာလို့အမြင်ပြည့်ညတ်ဖို့ရတဲ့အကြောင်းပဲလို့ဒီလိုခေါ်တာเนาะအဲ့လိုဟောတယ်ဒါဖြင့်ဝိညာဉ်နဲ့ခန္ဓာလို့အမြင်ပြည့်ညတ်တင်ဖို့ရအကြောင်းကဘာလို့ခရားဆိုတော့မြတ်စွာဘုရား นานยุคเพ่เด้นานเนี่ยยุคเนี่ยบางรุ่นรู้สึกวิญญาณปิสยานามรูปันรู้ชื่อดุโลนามรูปปิสยาวิญญาณนั้นโลเลยอเปญนานชื่อเด้อ๋อปริสัทธโมปปัมมาอะไรโลอเปญนานฮอดาราชื่อเด้วิญญาณปิสยานามรูปันนามรูปปิสยาวิญญาณวิญญาณชื่อโลนานยุคเพ่อะไรนานยุคชื่อโลวิญญาณอะไรยัดดิโลยะอ๋อเอ้อเราจะมาโลนานยุควิญญาณลุตัมมะพ่อยาด้วย ဝိညာဉ်နဲ့ခန္ဓာလို့တတ်မှတ်ဖော်ပြဝေးရတဲ့အကြောင်းကဘာလို့ဘုရားလို့မေးနန်းနဲ့ရုပ်ပဲတကယ်ကြီးနန်းနဲ့ရုပ်နန်းဆိုတာဒီနေရာစေတသိက်တွေကိုပြောတာဟောအဲ့ဒီနန်းနဲ့ရုပ်မှာမရှိလို့ရှင်ဝိညာဉ်နဲ့ခန္ဓာလို့တတ်မှတ်ဖော်ပြစရာမရှိဘူးတဲ့ဟောအဲ့ဒီရန်ရဲ့မေးခွန်းတွေကိုမြတ်စွာဘုရားဒီလိုဖြေတယ်နောက်တစ်ခုမေးခွန်းကသူမေးတာဘာလို့ဆို ရှင်ဘုရားတက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိနဲ့ပြောတယ်တက္ကရာဒိဋ္ဌိကဘယ်လိုဖြစ်လာတော့တက္ကရာဒိဋ္ဌိကသူ့အတူဖြစ်လာတာမဟုတ်ဘူးတက္ကရာဒိဋ္ဌိဖြစ်ပုံကိုမြတ်စွာဘုရားဘယ်လိုဟောတော်လဲသူတော်ကောင်းတရားကိုမကြားဘူးမနာဘူးသူတော်ကောင်းတရားကိုမနာဘူးတဲ့ဘောဓိတမရှိတဲ့ပုထုရှင် အရိယပုဂ္ဂိုလ်တွေကိုမမြင်ဘူးမတွေ့ဘူးအရိယပုဂ္ဂိုလ်တွေကတရားဓမ္မနဲ့ပတ်သက်ပြီးတော့ဆုံးမသွန်သင်ထားမှုသင်ကြားပြသထားမှုမရှိတဲ့ပုဂ္ဂိုလ်တဲ့။နောက်တမ္မပုဂ္ဂိုလ်ဒီလိုသင်ကြားထားတဲ့ပုဂ္ဂိုလ်မှာတက္ကရာဒိဋ္ဌိကအနုတ္တယအနေနဲ့ရှိကောင်းရှိနိုင်တော်လဲပဲတောတပ္ပမဖြစ်သေးရင်အနုတ္တယအနေနဲ့ရှိတော်လဲပဲထားကြွနေတဲ့ပရိယုဌာဏအနေနဲ့တော့မရှိဘူးပေါ့။အ
ကလေးပေါ့စားလေးဟာတဲ့တက္ကရာလို့ဆိုတာတော့မသိပဲနဲ့ဘယ်လိုလုပ်ပြီးတော့သူ့တက္ကရာဒိဋ္ဌိရှိမှာတော့တဲ့တယ်ခေါ်လာတာရှိတယ်ဒါဆိုလိုတာကဘာကိုပြောတာလို့ဆိုပရိယုဌာဏအနေနဲ့မာယနဲ့အယူဆသူ့မှာဖြစ်ပေါ်လာတာမရှိဘူးလို့ပြောတာเนาะအဲ့ဒီမှာခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့တက္ကရာဒိဋ္ဌိဘယ်လိုဖြစ်လာတော့တက္ကရာဒိဋ္ဌိဖြစ်ခြင်းရဲ့အကြောင်းမှထည့်ပြီးတ
မှာဆုံးမသွန်သင်ထားတာမရှိလို့အဲ့ဒီပုဂ္ဂိုလ်ဟာ
တွေးပြီးရှုမြင်ပြီးဆိုလို့ရှိရင်ဘယ်လိုရှုမြင်တော့ဆိုရင်ရုပ်ကိုအတ္တလို့သူကရှုမြင်နေတယ်တချို့ကရုပ်ကိုပဲအတ္တအတ္တဆိုတာရုပ်ပဲအတ္တဆိုတာဆိုလိုတာကဒါရှင်းရှင်းလေးပဲငါမျက်စိငါသုံးချသလိုရတယ်ငါမျက်စိငါပိုင်တယ်လို့ဒါလူတွေလက်ဒီတိုင်းပဲတွေးနေကြတာပဲကိုယ်လည်းကိုယ်ချေကိုယ်သုံးညာလို့သုံးလို့ရတယ်ကိုယ့်ရဲ့အလိုတိုင်းဖြစ်တယ်လို့ထင်ကြတာပဲလေ เออเจ้าเนี่ยญิญญุฤทธิ์เฉยๆแล้วกูสารณัพขึ้นได้ยะฤดาบ่แกเลียแผ่ตั้วไปเสร็จเบ็ดนี่เนาะยะนะเออกูป่ายน่ะมาอู้สรแล้วเลียแผ่ตั้วอย่างน่ะเตชาเลยนี่บ่สิรสิเลยต้องบ่มะยะเลียแผ่นี่เอ้อบารู้เลียแผ่เลยสรอาจารย์อโจฤทธิ์เป็ดตั้วเปล่าดิสายาคอนดิชั่นนี่เป็ดตั้วล่ะนี่เอ้อแต่จังบ่รู้กูป่ายน่ะรู้ถึงน่ะกูอ่ะป่ายมาบ่ป่ายน่ะ ဒါကြောင့်မလို့ယုတ်ကိုတချို့ကအတ္တလို့ရှုမြင်တယ်တချို့ကတော့အဲ့ဒီယုတ်ကိုအတ္တလို့မရှုမြင်ပဲလေဘယ်လိုရှုမြင်လို့ဆိုတော့ဒုယုတ်ကြီးဟာအတ္တပိုင်တဲ့ပစ္စည်းတစ်ခုပဲလို့ဒီလိုမြင်တယ်တချို့ကတော့ယုတ်နဲ့အတ္တကိုခွဲခြားပြီးတော့မြင်တယ်ဒါကနာမ်ကိုရှုတဲ့သဘောပေါ့လေအတ္တမှာယုတ်ရှိတယ်သို့မဟုတ်ယုတ်ဒီအတ္တရဲ့ပိုင်ဆိုင်တဲ့ပစ္စည်းဖြစ်တယ်ဆိုတော့အတ္တကိုနာမ
Now the Guru, the Adasura, the more Yotema, Adasura, Tishide, the Lushimine, the Chuale, Adaboma, Yoha, Tishine, the Lushimine, Shumimbo, Shumini, leave you. Rebecca and Badavido, Shumimbo, Lady, Namadega, Yoko, Adalu Shure, Namadega, Yoha, Adaye, Pine, Pisino Shure, Namadonga, Yotema, Adasura, Shire, Lushure, Namadega, Adaboma, Yoga, Mini, Lushure, oh, Tibbles and your daughter. Ramimo, me need young lady of Matu, but two won't really Matu. Told you where? We are not then ya, then Kara, we ain't no level, told you where? And it leave you, leave you. Palladay Kajaro, Lingali, Daga, let him not say, look to look your, no? Kanangawa never the video, Adalu, you say, my unit, a user, not say, Chipola, Daga, let him, Chipo, me, Drogondia, Majana, who look. Drogondia never the video, then Jatara, Machilo, Drogoni, Masozi, Bure, Pogua, T. Edwimuri, Dwe, Pido, Tudanama. Kanangawa never the day, my unit a duty, Hachelanagate, Dadaga, Lady Chipombu. Anyma, Diana, Yasavia, Dilucilaneka, Goja, Vio, Sylvia, the Daga, Lady Mapita, Jaro, Beluro, Rosero, Yasavia, Shehore. E. Ria Durogoni, Jaro, Durogoni, Diao Janare, Somaton de Mushi, Durogoni, Trisone. Eri de Aramago, Jana Tayadi Dreja. Do a yogo adalu beroma mimu? No, yoga yodi avelu, nile, yogo adalu mimu. Yogo adaye by sine pisido lemimu. Yodi avoma ada shini de lulemimu, adalema yoshini de lule beroma mimu de. Ada sora lemakamu de. Oh, Eri Bogo Jana Taka reti mimu, yes of ya hot. ดัสสะยะดิโลภิเศษมาเอริเมโกเยเมโกนี่กูนกูเมปี่ได้คาจ้ะก้าวมาปี่ได้ A bit in a sa adinoa Lumyam mu naterana Ada dae adinoa ye naterana Ada rasura chinasia che Tayasia, Tretasia che Adinoa sura a bit in a sa Naterana sura Eri yodiariga, Tremyapuya, Trepo Tito Shimjama Yare. Dogu di Jamare. Yo yet, Tayasia, Surababa,
ยะสอเนี่ยเอ๊ะยกโกจ้องอยู่พี่แล้วทุกข์ตอมนัตตาโหลสว่าผิดเลยหุ่ดาบ่เนาะอตันเลโกจี้พี่ตายาได้อตันเลน้าท่องได้กะวันตาเนี่ยจินัตเตโกเมียนนาเลโกมันเนจี้วันตาเนี่ยจินัตเตโกอยู่เลโกจี้พี่แล้ววันตาเนี่ยจินุนี่เนี่ยทุกข์ตอมนัตตานี่ผิดตาเว้เนาะขันธ์กูก็วะโหลหละโหลส่วนตบอจะตายาเลย ဒါယုံနေပတ်သက်ပြီးတော့တာယာဝယ်လေးပဲဒီတာယာဝယ်လေးတွေမရှိဘူးမဟုတ်ရှိတယ်ရှိနေလို့တတ္တဝါတွေဟာတန်လျာထဲမှာပြောနေကြတာပေါ့တလောက်လေးမှာကျင့်နှက်စရာမတွေ့ဘူးဆိုလို့ရှိရင်ချက်ချင်းကိုကိုကိုအဆုံးစီရင်ကုန်ကြမှာပေါ့နော်ကျင့်နှက်စရာလေးတွေရှိတယ်ယုတ်ကိုမိပြုတ်ပြီးတော့ဒုက္ခနဲ့ချမ်းသာတယ်တောင်းတတဲ့ဝမ်းသာတဲ့ကျင့်မှုတွေဒါလေးတွေဖြစ်လာတယ်အဲ့ဒါဟာအတ္တနာ
ตะเพียงๆโอ้ๆตัวราโลเป็ดซี้ตัวรามะเมยราโลมะไข่มาราโลจ้องล้วยตัวราตาเอ้อน่ะดิก็อเป็ดดิเว้ยบ่จินัสเสียไม่กล้าอู้กูว่าลุลุเปียวๆเล่เนจินเนี่ยตะเพียงๆโอเมนล่ะเนี่ยญัสสีสวยกูว่าจีเล่เนี่ยตะเพียงๆมုံးล่ะนะถ่ายล่ะอ๋อจินัสเสียไปก้องเอ้อน่ะยกมาดิอภิชโซฤาสิฤาสิฤาอารีนวะเว้ยอเป็ดอนาสา ตะเพียงทั่วปอกก็มาลงเนี่ยเลยอีทั่วปอกဆိုတာတရားမဟုတ်ဘူးတဲ့အဲ့ဒီရုပ်ပေါ်မှာတွဲတန်းနေတဲ့ตาရနေတဲ့ဆန္ဒရာဂကိုဖယ်ရှားလိုက်တာထွက်ပေါက်ပဲဟောရုပ်ကလွတ်ချင်ဒီရုပ်ကိုဖြည့်စီပြရမှာမဟုတ်ဘူးဘာကိုဖြည့်စီရမှာတော့အဲ့ဒီရုပ်ကိုတွဲတန်းနေတဲ့တဏှာရာဂကိုဖယ်ရှားမှာအဲ့ဒါထွက်ပေါက်ပဲရုပ်ရဲ့ထွက်ပေါက်ပဲထို့တူပဲဝေဒနာသင်ညာသင်္ခါရဝิญญေနုကိုလ
เนี่ยสอบยาดีโหลชินญาณไปတော့အဲ့ဒီရန်တော့ဂျင်နာပြီးတော့မေကုန်တစ်ခုထပ်ပြီးတော့မေးတယ်ဘာတွေမေးတော့ဆိုရင်အရှင်ဘုရားတဲ့အဟံကာရမမံကာရမာနလူတရားဆိုအဲ့ဒါနဲ့ပတ်သက်အဟံကာရဆိုငါလို့တွေးတဲ့အတွေးငါလို့လုပ်တယ်မမံကာရဆိုငါဥစ္စာလို့ လူတွေကငါလို့လဲပြောကြတာပဲငါဥစ္စာလို့လဲပြောကြတာနောက်မာနအဲ့ဒီအဟံကာရဆိုတာအဟံကာရဆိုတာဒီနေရာမှာဒိဋ္ဌိမမံကာရဆိုတာတဏ္ဏမာနလူတွေကမာနပေါ့အဲ့ဒီနေရာမှာအထက်ကရာမှာတချို့နေရာမှာတစ်မျိုးပြောင်းပြီးတော့ဖွင့်လာတာရှိတယ်သို့တော့နှစ်မျိုးတွေ့နေရအဟံကာရကိုဒိဋ္ဌိမမံကာရကိုတဏ္ဏ มานาลุเตยะกะมานะถ้ามันกันเนี่ยอธิบดีทุกข์ดังแม้อหังการะโหมานะหลุผ่นไปแล้วที่มัมมังการะโหตนาหลุผ่นไม่ได้มาบังผิดติชุเนี่ยไอ้เรื่องผ่นน่ะမျိုးတွေ့อ่ะตลอดพ่อนี่ตบอจักได้อภิญญาก็อหังการะสุราดิฐิเว้ยอหังสุราเนี่ยอัตตะเนี่ยอลาตระนดูเลยบ่มัมมังสุราเนี่ยอัตตนิยะเนี่ยอลาตระนดูเลยบ่เอองาสุราอัตตะก็เปล่า ငါဟာလို့ဆိုတာအတ္တနိယအတ္တရဲ့ပိုင်ဆိုင်မှုပြောတာနောက်ကမာနလူတရားကမာနတတ္တရှိပြီအဲ့တော့ဘုန်းကြီးတို့တွေဟာကိုယ်တက်ရှိခန္ဓာကိုယ်နဲ့ပဲဖြစ်စေပြင်ပဗေဒမှာပဲဖြစ်စေအာယုန်နဲ့အာလုံးနဲ့ပတ်သက်လာလို့ရှိရင်ငါဆိုတဲ့အတွေ့ငါဟာဆိုတဲ့အတွေ့ဒီအတွေ့တွေကရှိနေတာငါဆိုတဲ့အတွေ့ငါဟာဆိုတဲ့အတွေ့ဖြင့်ငါလုံနိုင်တယ်ငါစွန့်နိုင်တယ်ဆိုတဲ့ มานะရဲ့อายุสารนี่แหละရှိနေတယ်အာယုန်นี่ပေါ်မှာဒါမျိုးတွေဖြစ်တယ်ပေါ့အဲ့တော့ဒီရန်ကမေးတာတော့အရှင်ဘုရားတဲ့ဘယ်လိုသိပြီဘယ်လိုမြင်မယ်ဆိုလို့ရှိရင်တဲ့ဟောဒီတက်ရှိခန္ဓာကိုယ်ရောအပြင်မှာဘိဒါကဟာတွေရောအာယုန်นี่အားလုံးပေါ်မှာငါဆိုတဲ့အတွေ့ငါဆိုတဲ့အတွေ့ဆိုတဲ့ငါလုံနိုင်တယ်ဆိုတဲ့မာနအနုတ္တိယတွေဟာ
ဖယ်ရှားနိုင်ပါတယ်သူတို့ဘယ်လိုလုပ်ရင်ဘယ်လိုမြင်ဘယ်လိုသိလို့ရှင်ဒါတွေကြောက်သွားနိုင်တယ်လို့မေးတာเนาะအတူမေးခွန်းတဆင်းချင်းတဆင်းချင်းအဆင်းမြင်လာတယ်မေးခွန်းမေးလိုက်တာပေါ့ဒါဝိပဿနာကျင့်စဉ်တစ်ခုနဲ့ဖြောက်တဲ့ပုံပဲအဲ့ဒီမှာမြတ်စွာဘုရားကဘယ်လိုဖြေဆုံးဆိုလို့ရှင်အေးရူပခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာပေါ့ခန္ဓာ၅ပါးပေါ့မှာ အတိတ်ကခန္ဓာပဲဖြစ်စေပစ္စုပန်ခန္ဓာပဲဖြစ်စေအနာဂတ်ခန္ဓာပဲဖြစ်စေမိမိရဲ့အစ္ဆဒ္ဒခန္ဓာပဲဖြစ်စေဘိဓာကခန္ဓာပဲဖြစ်စေဩနာရိကဆိုတဲ့ယုံရင်သိတာတဲ့ခန္ဓာပဲဖြစ်စေသူခုမှသိမ့်မွေ့နူးညံ့တဲ့ခန္ဓာပဲဖြစ်စေဟိနယုံညံ့တဲ့ခန္ဓာပဲဖြစ်စေပဏိဒမောင်မြတ်တဲ့ခန္ဓာပဲဖြစ်စေဒုရဝေးတဲ့ခန္ဓာပဲဖြစ်စေမိမိအတိညာနဲ့ဝေးနေတဲ့ ခန္ဓာပဲဖြစ်စေတဏိကေမိမိအတိနဲ့နီးတဲ့ခန္ဓာပဲဖြစ်စေတဲ့ဘယ်ခန္ဓာကိုပဲဖြစ်စေနေတ္တမမနေသောဟမတမိနမေသောအတ္တဒီယထာဘူတံတမပညာယပတ္တတိငါဟာမဟုတ်ဘူးငါမဟုတ်ဘူးငါရဲ့အတ္တမဟုတ်ဘူးလို့မှန်ကန်တဲ့ဉာဏ်အမြင်နဲ့မြင်မယ်ဆိုလို့ရှိရင်တဲ့ခန္ဓာကအဟံကာရမမံကာရမနန္တိယတွေမဖြစ်ပါဘူးလို့ဒီလိုပြောတာနော် အဲ့ဒီလိုမမြင်ဘူးဆိုရင်ဒါတွေဖြစ်နေမယ်ဆိုတဲ့ပဲရပါတယ်ပေါ့ဝေဒနာနဲ့ထိုးတူပဲတင်ညာနဲ့ထိုးတူပဲသင်္ခါရနဲ့ထိုးတူပဲမမကံကံမြင်ရမှာကနေတ္တမမငါမဟုတ်ဘူးယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်ဆိုတာငါမဟုတ်ဘူးယုတ်ဝေဒနာတင်ညာသင်္ခါရဟာနေသောဟမတမိငါမဖြစ်ဘူးဟောယုတ်ဝေဒနာတင်ညာသင်္ခါရနမေသောအတ္တငါရဲ့အတ္တမဟုတ်ဘူးလို့ ဒီလိုရှုမြင်ရမယ်အဲ့ဒီလိုရှုမြင်ပြီဆိုလို့ရှင်ခုနကအဟံကာရဒိဋ္ဌိမမံကာရတဏ္ဏာတို့မာနလူတရားတို့ဖယ်နိုင်ပါတယ်လို့ရသော်ပြဒီလိုဖြေလိုက်တယ်ဒါသူမေးခွန်းနေရဒီပုံစံနဲ့မေးပြီးတော့မြတ်စွာဘုရားဒီပုံစံနဲ့ဖြေလိုက်တယ်အဲ့ဒီလိုဖြေလိုက်တဲ့အခါကျတော့အဲ့သူတပည့်တွေကလည်းဖြေကောင်းဖြစ်မယ်ကိုရောတပါးကဘယ်လိုတွေးတုံဆို ညဆောင်ပြရဒီနေရာမှာဟောလိုက်တာကသူကနတ်မေသောအတ္တဆိုဘာရဲ့အတ္တမဟုတ်ဘူးလို့ဖေယားဟောတာကိုဒီလိုမြင်ရမယ်လို့ဟောတဲ့အခါကျတော့ကဲဒီလိုဆိုလို့ရှိရင်အတ္တမဟုတ်တဲ့ခန္ဓာကနေလှုပ်ထားတဲ့ကံတရားတွေကိုဘယ်အတ္တကိုသူကထိခိုက်နိုင်မလဲပေါ့ဆိုဘူးငါမရှိဘူးဆိုလို့ရှိရင်ငါလှုပ်ထားတာတွေကဘယ်သူခံမှာတော့ပေါ့ဒါတမန်တွေးတွေးလိုက်တယ်တဘောပဲနော် ငါဆိုတာမှမရှိဘူးဆိုရင်ငါလုပ်ထားတဲ့ကံတွေကဘယ်ငါကသွားခံမှာတော့ပေါ့ဒီကံတွေကဘယ်လိုလုပ်ချူပေးမလို့ပေါ့သူကပုရုษေတွေးတွေးတာကိုမြတ်စွာဘုရားဟောနေတဲ့တရားနာရင်ကနေပြီးတော့အဲ့ဒါလိုတွေးတာကိုမြတ်စွာဘုရားကကြည့်ဒီကိုယ်တော်ဘာတွေးတယ်ဆိုတာသိလိုက်တယ်ချက်ချင်းအဲ့တော့မြတ်စွာဘုရားကတစ်ဖက်ကတရားဟောနေပြီပဲလို့ပိဋကတ်တွေဘာလုပ်နေတယ်ဆိုတာကိုတစ်ဖက်ကကြည့်နေတယ်သဘောရှ
ဒီလိုရှင်းပြတာပဲ Adalia Candiari will Lulu, Adalia, Ginger Media, Magone Gandhi, Lumido, Adalia, do Dankayanes, or Kana Adam, Drua, Lona let Adam, Kanzana let Adam. That's what we are more at the road. Lodus or Amishi Ure, Kandu Lemishi, Kamanda, Caragona, Tiwiba, and that's what we call. A Johnny Apshita who will load the Lupiora, a Judy Apora who will Kanzana Lupiora. ตบาวะเตียรี่ตัวมันผิดตาลุตุแล้วไม่ใช่คันซาตุแล้วไม่ใช่ดาสิบันเนี่ยอเนงอ่ะอะลุอ๋อไอ้ตัวเรามาชินเนี่ยแต่ก็อัตตะเนี่ยลุเตขันเนาะแหละอัตตะเนี่ยเป็นขันอ่ะเนี่ยพอตันเตียเนี่ยก็แล้วเป็นอัตตะมาเป็นตันเตียเนี่ยแหละพอตรุอยู่ซะเนาะอ๋อดีกูเราก็เลยไอ้ทรดิชั่นไอ้อไตวัยอันดาได้กูเราสรุปเบ้ปิตุตบอปอมแหละอะตรง แต่ว่าอัตตะไม่ใช่เว้ยเนี่ยลุถ่าได้กันนี่กูบดุก็ขันมาတော့ป่ะบดุก็ตั้วจูไปมาတော့อัตตะไม่ใช่รู้สึกบดุตั้วจูไปมาแล้วตามมาเล่ตรี้จีบ่งาลุถ่าดิงากูกุตุกาอุฤเลุเด
ငါဆိုတာမရှိဘူးဆိုရင်ဘယ်သူရသွားမှာတော့လို့မတွေးမိဘူးဆင်းလာကြည့်တယ်ဆိုเนาะဒါတမောဝတရားသက်သက်များတာဖြစ်တယ်လို့ဒီအမြင်မျိုးကိုမမြင်နိုင်ဘူးဆိုလို့ရှင်အတ္တဆိုတဲ့အတွေ့အကြုံရှိနေမှာပဲအဲ့ဒီမှာမြတ်စွာဘုရားကအေးအတိညာနဲ့တဲ့ပုဂ္ဂိုလ်ဒီဟာဒီလိုစဉ်းစားနေတယ်ငါကတရားဓမ္မနဲ့ပတ်သက်လာလို့ရှင်နဲ့မေးမြန်းပြီးတော့မှဆုံးမသွန်သင်လေးရှိတယ်ဆိုပြီးတော့မြတ်စ
So we don't just have Elima, Yanu. Made a Yoha, Nisala, Anisala, Wilna, Nisala, Anisala, Megon in Bela de Kajara. Anisa shoot on an egin, Doka Pete, Doka shoot on, Anisa Doka shoot on an egin like a Adam Lupiosi and Mishia. No? Another like another one, hot at a dime. Ruba Nisawa, Anisawa, or Anisan Bandi, Megon and Babyo, Somara. Anisa, Anisa solution, Dokala, Dukala, Solo, Duka, Dokava, Biago, Pinte. Eddie Anisa, Doka, Jonger, and Wawa Pinte, Eddie Yodia, Adasun, Pinai Mamala, Pinai Mam, or Dilula, who? Eddie Luton de Miro, Kanangawa, and Padavi, Dilu Suma, Hojatara. Eddie Lu Suma, Hojatara, dying, yes of Yala. You will not think that in Harari, Nepadela. Take a harvest, Naga Bishop, and harvest. No, the Isada Vepip, Beda Vepip, Olarika Vepip, Tukuma Vepip, Hina Vepip, Benita Vepip, Duri Vepip, Naniki Vepip, Payudia, Bear Widena, Bethina, Bethinara, Bear Winyana Vepip, Aloha, Nita Mama, Nido Hamadam, Namido Ada. Yoha, Yoda, the Yana Pite, Adam Hobu, we don't know, we don't know, the Yana Pite, Adam Hobu. Then nothing around when you know, I let you. The Bawa, the other, the Yana Pite, Adasura Mobu, Masura Mobulu, Mangane, and Yenet, Shua Melu, yes, of Yah. Tillu, Shene Hoja Biro. Ello, Mangane, and Yango, Yalavi, Mamagana, Shunai Navi, say, Babi, don't say. Rupa the main beat, neighboring the deed. Yopo, Mataya, the answer, Sham Dudu, Ningui Lare. We did not think anything hara when you know Mataya, the Abdu, Ningui Lare. Edelu, Ningui, Babieles, neighboring down, we is a deed. Neighboring the deeds are we by the Nanyan, Yentam Chipola, who is a cat alone in a horror. Eddie, neighboring down, we is a deed. Tilu Ningui Muri, Gentan Lalo, we by the Nanyan, Yentan Lavi solution. Dada Muri and Lutadwara is a message Chipola Bura. We raga, we mosadi. Dada Muri, Lutadwara, Dada Muri, Kendara, and the we mosadi, Sigliha, Kilidariga, Lutadwara, and the possession of Bura. And also Luraga, name in a deep share on Poyo de Richiama. You will not think I think Hara Winnie Boma, Tayasia, Sura, New Miam, Mashibu. The Baba Yiria, Kayera, Mohu, Anisa, Makaini, Dajan, Doka. To Anisa Doka, Yede, Ha, Nay, Adalu, Biosia, Jamishi, Wundu, Manganet, and Yenet, Sumian, Tonda, and Mendo. Yes, of Yara, the Yahoo, Dilu, Nio, Chota, Japan, eh, Dito Dama. Eddie Yano, Sinin Bido, Dito Dayet, Somaro, Padiadu Yade, Suda, Madame Shiba. To the other one, but the genius of Yasin Kurumya, not a look at the Nare, the Shinle Hojana, and also neighbor Tiba, no? The Daja would the Ajik and Duras and bring that bound with the neighbor in the D so that we bought the Nanyam Shippo, we bought the Nanyan Dan Larusian, we is a D so that message Shippo, message Shippi and we are we most a D so that Lumyam Yabo Yabet, Chinja Joko. Ato Yame, Cozy Cozy, the Waja, you know, Chinja Joko, Ato Dong, and Yapa, say, go on the D. Can meet that boy, Tandawam Yaswa, We Yangwa, Chanda Javazi. Dai Jan, Tong Up Shan, Ninyan Yavazi, Tashi Jamba.
ဒုယသန္တပြေပါစေဒုယသန္တပြေပါစေဓမ္မောတရံဘိဝေတဝါနဝိသာသဗ္ဗေတမုဟတံအစရမရာတိတိဘာဝံနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောက်ကင်းကြောင့်ကြည်တရားစီကိုဘိဝေတဝါဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့် ဝိသာသဗ္ဗေပူဇာညေနောကိလေသာအစေတဝုဒ္ဓရာတို့သည်တဝုဒ္ဓပိဉ္စပတ္တိယေမတေနကဲ့သို့ကင်းစင်လွင်ကြောင့်ပင်မရောက်အောင်ပယ်ချောက်အကုန်သည်ဟောတုစဉ်စဉ်မသွေဖြစ်ကြပါစေဟောတည်းအစရမရာအိုခြင်းလေကွာနာခြင်းလေကင်းသေးခြင်းလေရှင်းတော်သည်တိတိဘဝကိလေသာဟုပုဂ္ဂတိကင်းခြင်းရာအစေဖြစ်ပေထသော နိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေပြုတော်သို့သာရဝတရားချက်ကင်းစိတ်ကောင်းဝိညာဉ်တော်စဉ်များတို့သည်ယန္တုပါရမီအဆင့်ဆင့်မြင့်နေမြည်၍မလင့်ပုံသေးဆက်ရောက်တော်မူကြပါစေကုန်တည်း